လေဆိုတော့ကကိုအတားကိုရှည်ရန်တင်ကြတာကိုများတာဘောเนาะကိုရဲ့လိုအင်ကိုရဲ့ဟိုဘယ်လိုပြောမလဲဒီအတားပေါ့အတားအရင်လာပြီးမှပရဆိုတာနောက်ကလာတာပေါ့ကိုပြည့်မှာပဲသူများကိုဖြည့်ခြင်းကြရတယ်ဆိုတာဒါလူတော်တော်များများမှာရှိရဲ့စိတ်ပါဒါကိုမပြည့်ဘဲနဲ့သူများကိုဖြည့်ခြင်းတဲ့သူတွေကတော့ဒါတကယ်ကိုဗြဟ္မိတတော်မှာစစ်စစ်တယ်ပေါ့ဟိုဒီပွဲတစ်ခုဟာဒါကိုမျိုးတို့နာမည်ရကြင်တာမဟုတ်ဘူး။ဘုမီနာမည်ရကြင်လို့ဒီပွဲလေးကိုစီစဉ်တာမဟုတ်ဘူး။သူတို့လည်းနာမည်ရကြင်လို့ဘုမီကိုပုံကြရမှာပေါ့။အဓိကအားဖြင့်တော့လူငယ်ရကြင်တာ။လူငယ်ရကြင်တာ။နောက်ပြီးတော့ဒီဂီတညီကောင်မောင်တော်ရဲ့အားလုံးရဲ့လုံအားတွေကိုအများကြီးစုပေါင်းပြီးတော့တစ်ခုလေးပေါ့နော်။ဟိုတယောက်ချင်းစီရဲ့အရာလေးကတသေးလေးဆိုရင်အားလုံးစုပေါင်းလိုက်အကြီးဖြစ်သွားမယ်ဆိုတော့စိတ်တစ်ခုနဲ့လောက်တာပေါ့။ဘလူးစိတ်ကူးလဲဆိုတော့အဓိကတော့ဒီ Facebook ပါပဲ Facebook ပေါ်မှာမင်းတို့ဒီရေပေးစဖြစ်ပြီဆိုတဲ့အချိန်မှာဗီဒီယိုလေးတက်လာမြင်လာအဲ့ဒီအချိန်မှာညဘက်ကြီးပေါ့နော်ညဘက်ကြီးကြည့်ပြီးတော့အဲ့ကဘလူးမမနေနိုင်တော့ဘူးအဲ့ကဘလူးမမနေနိုင်မဲနဲ့တခုခုလှုပ်ပေးခြင်းနဲ့ပေါ့နော်အဓိကပြောချင်တာကကို့မှာပတ်စံအများကြီးရှိတော့တော့တခါတည်းလူတွေတို့တို့လှုပ်ပေးခြင်းနဲ့ပဲကိုကိုရံကလည်းအရန်ကိုဟိုဒီလိုအချိန်ဒီကာလမှာရုံးကန်စူးစမ်းနေရတဲ့လူတွေကလူကြောက်ဖြစ်တဲ့ခါကျတော့ငါဘာလှုပ်ပေးနိုင်မလဲဆိုတော့စိတ်လေးတွေးတဲ့အချိန်မှာအော်ငါတို့တွေကိုအများကြီးမလူနိုင်ပေမဲ့နည်းနည်းလေးလူနိုင်တဲ့သူတွေဒါမှမဟုတ်မလူရသေးတဲ့သူတွေလူကျင်လာငါတို့နှိုးဆော်ပေးလို့ရတာပဲဆိုပြီးတော့အဲဘုံကြီးအဓိကတော့ကိုခန့်နဲ့အရင်တိုင်ပဲဖြစ်တာပေါ့နော်ကိုခန့်နဲ့တိုင်ပဲဖြစ်တယ်ကိုခန့်နဲ့တိုင်ပဲပြီးတော့ကိုကအဲ့လိုလှုပ်ချင်တယ်ဆိုညီမလေးလှုပ်အကိုလိုတာအကုန်ကူညီမယ်ဆိုတော့ तू ရဲ့အားလဲပါတယ်အဲ့ချိန်မှာမှကိုခန့်နဲ့တိုင်ပဲဖြစ်တဲ့မှာဒီကင်းနဲ့ဟိုဟာပေါ့ဝီဇန်လိုင်းနဲ့ပေါ့နော်အရင်ဂိမ်းငါတော့အဲ့လိုလှုပ်ချင်တယ်ဆိုတော့သူတို့နှစ်ယောက်ကလည်းမှအချလှုပ်မယ်ဆိုပြီးတော့အဓိကတော့စပြစ်တာဒီ၄ယောက်ကနေစပြစ်တာပေါ့မဘုံကြီးပြောသလိုပါဒါမောနေဦးမယ်ဒီလိုပေါ့မဖို့ကလည်းအဲ့လိုမျိုးကြီးတို့လည်းအဲ့ဒီညဘက်မှာပေါ့နော်သတင်းတွေတက်လာတဲ့ခါကျတော့စိတ်မကောင်းဖြစ်တယ်လေဒါပေမဲ့ကိုရီအနေနဲ့ကျတော့လည်းငွေကြေးနဲ့ပတ်သက်ပြီးတော့အများကြီးအဲ့လိုမျိုးမလုပ်ပေးနိုင်ဘူးအဲ့တော့ကိုရီဘာလုပ်ပေးနိုင်မလဲပေါ့နော်တွင်းနေတဲ့အချိန်မှာပဲမဖို့ကအဲတေချာကိုတက်တက်ဆန်ဆန်ပေါ့နော်ဂေးရေးတဲ့ငါတို့ဒီလိုလူလေးလှုပ်ချင်တယ်တဲ့နင်ကူနိုင်မလားပေါ့နော်ငါဟိုသူလည်းတယောက်တည်းကျတော့တယောက်တည်းအားနဲ့ဆိုရင်မဖြစ်နိုင်ဘူးပေါ့နော်အဲ့တော့ငါတို့နည်းနည်းလေးလူစုပြီးတော့ငါတို့တက်နိုင်တဲ့အားလေးနဲ့ကူကြရအောင်ဆိုလူဖို့အတွက်ကိုငါတို့လောက်ကြရအောင်ဆိုရတယ်โอเคအဲ့ဆိုရင်တော့ကောင်းတယ်ပေါ့เนาะကိုယ်လေးလုံနိုင်တဲ့ဟိုလောက်အားလေးနဲ့ကြည့်ရပါဟုတ်ဟိုဇင်တော့ကတော့ဝင်းတို့တအူးတယောက်တည်းဆိုရင်အဲခင်ဗျာရမ်းနေဆိုတော့အခုလိုအသင်းခွဲနေဆိုတော့အနေနဲ့ရင်ကလေးရတယ်အများကြီးအတူဝေးရမ်းရကျင်တဲ့ခါကျတော့ဖိုင်ပြောလာခြင်းပေါ့ပတ်တီလည်းဖြစ်သွားကိုကတော့သူ့ကိုသတ်သတ်ပြီးအမအရန်လူကျင်တဲ့အရန်စိတ်မကောင်းဖြစ်တယ်ဘယ်လိုလုပ်ရင်ကောင်းမလဲမသိဘူးဆိုတော့အမကိုကောင်းတယ်ပေါ်လိုက်တော့ဒါလူကျင်ရတော့ကျေတူတင်ရတယ်ဘာပြောလဲဟိုမဘိုးကအဲဥဆောင်ပြီးတော့ကိုယ်ဆိုလဲဥဆောင်ပြီးလို့ဆိုလို့ရှင်ဘယ်ကဘယ်လိုစားလို့ရမလဲမသိမှာမဟုတ်ဘူးလှုပ်ချင်မိမဲ့လဲဥဆောင်မဲ့မရှိရင်ဘာမှမလုပ်ရဘူးအမှန်ဒါဘုံမိလဲဒါပထမဆုံးပွဲကိုစီစဉ်တယ်ဆိုတာစီစဉ်မှုတာပေါ့နော်အရင်လည်းပြင်ပန်းပါတယ်စိတ်ရောပထမဆုံးတွေ့ကြုံမှာပဲကိုယ်ကဒီမှာဆိုလဲအုံးနေလဲလွဲတော့အရင်လည်းပြင်ပန်းတယ်ဒါပေမဲ့လဲဒီပွဲလေးကဒါဘုံမိတို့အတွက်အားလုံးအတွက်အမှတ်တရလည်းပြင်ပါပါဒါပထမဆုံးကိုစီစဉ်တဲ့ပွဲလေးကအားလုံးကိုကူညီနိုင်မဲ့ဒါကိုကုသိုလ်တူတူပါဝင်ပြီးတော့မှလုပ်တဲ့ပွဲလေးဖြစ်တဲ့ခါကျတော့ဘုံမိကအဲတော်တော်လေးလေဒီခွဲလေးအတွက်ကိုဝမ်းလဲတာပါတယ်မဘိုးရအဘော်လေးပေါ့အဓိကတော့ကွာဟိုဘုမီးကအဲဒီလူတွေနဲ့စပြီးစဉ်းစားလိုက်တဲ့အချိန်မှာโอเคဟိုဒီခွဲတစ်ခုကဒါဘုမီးတို့နာမည်ရချင်တာမဟုတ်ဘူးဘုမီးနာမည်ရချင်လို့ဒီခွဲလေးကိုစီစဉ်တာမဟုတ်ဘူးသူတို့လည်းနာမည်ရချင်လို့ဘုမီးကိုပုံကြရမှာပေါ့အဓိကအားဖြင့်တော့လူငယ်ရချင်တာလူငယ်ရချင်တာနောက်ပြီးတော့ဂီတညီကောင်မောင်တော်ရဲ့အားလုံးရဲ့လုံအားတွေကိုအများကြီးစုပေါင်းပြီးတော့တစ်ခုလေးပေါ့နော်ဟိုတယောက်ချင်းစီရဲ့အရာလေးကတသေးလေးဆိုရင်အားလုံးစုပေါင်းလိုက်အကြီးဖြစ်သွားမယ်ဆိုတော့စိတ်တစ်ခုနဲ့လောက်တာပေါ့ဆိုတော့ခါကြောင်ဒီနာမည်လေးကိုဒါဘုမေဒီနောက်မှာဒီပုတ်ထောင်ရမယ်ဆိုတဲ့အချိန်မှာစဉ်းစားပြီးတော့ရေးပြစ်သွားတာပါဂီတအလူပေါ့ဒါဂီတကညီကောင်တော်ရအားလုံးစုပြီးတော့လူတဲ့အလူအဲအားလေးပေါ့ပြီးပြစ်သွားတာအဲဘယ်လိုစဉ်းစားထားလဲဆိုတော့ဒါဘုမေတို့ကွန်ပျူတာထိုက်လည်းရှိရယ်ရှေ့ပိုင်းမှာလည်းဒါဘုမေတို့ကောက်ခံလို့ရတဲ့အထက်ကနေ memory ပေါ့နော် memory ကနေခွဲခွဲလူထားတာလေးလည်းရှိရယ်ရှိပြီးသားဖြစ်နေပြီအဲအခုရပြီလို့စဉ်းရင်းထုတ်ပြီးပြီဆိုလို့ရှိရင်လည်းဒါကွန်ပျူတာရလည်းအခုချိန်ပြီးတော့သူလည်းဒီနေ့စဉ်းပြီးတော့သူကိုယ်တိုင်သွားပြီးတော့ကူညီနေတဲ့သူဖြစ်တဲ့ခါကျသူနဲ့လည်းဘာတွေလိုအပ်မလဲတိုင်ပင်ပြီးတော့ဘုမေတို့လှူဒန်းပေးသွားမယ်အဲနောက်တစ်ခုလိုအပ်တဲ့နေရာပေါ့နော်နောက်တစ်ခုကတော့တခြားလုပ်နေတဲ့ပရဟိတအဖွဲ့အစည်းတွေလည်းရှိရယ်ဒါဘုမေတို့ကိုယ်တိုင်ကြတော့ဒီတကယ်တုံ့တွန့်နေရတဲ့နေရာတွေမရောက်သေးတော့ဘာတွေလိုအပ်မလဲဆိုတော့မသိနိုင်ဘူးတကယ်သွားတဲ့လူတွေမှလည်းဘာတွေလိုအပ်မလဲဆိုတော့သိမှာပေါ့နော်ဆိုတော့တို့နဲ့တိုင်ပင်ပြီးတော့လိုအပ်တာလေးဘယ်လိုအစီအစဉ်ပေးပြမလဲတော့မသိသေးဘူးအဲဘုမီတို့ဒီအလူငွေတွေနဲ့ပတ်သက်လို့သုံးဆွဲတာတွေအဲလူတန်းတာတွေအားလုံးကိုဘုမီတို့တွေအဲ Facebook မှာပေါ့ဘုမီတို့အားလုံးရဲ့ Facebook page တွေအကောင့်တွေပါဖွင့်လင်းပြသွားတော့ဘုမီတို့ချပြပေးသွားပါမယ်လို့အဲလောလောဆယ်တော့တရား
จจ่อ150จจ่อแล้วด้วยสิบาทีนี้ป่วยเนี่ยป้องไปเนาะตลอดเลยก็เลยยังคงมาเลยเยอะๆเลยอ่ะเนาะเลยเตชาโอทีเดียวเลยดูตั๋วไปไหนเนาะกิโลไลน์ไหนแม่เนี่ยမျိုးတွေပေါ့เนาะအဲ့လိုသွားလို့ရမယ့်နေရာမျိုးတွေဆိုရင်တော့ကီလိုရအောင်သွားဖို့တော့ရည်ရွယ်ထားပါတယ်ပေါ့ဟုတ်လို့ရှိရင်ကြတော့လေကိုပိုလီကိုပြန်ပြီးပါပိုလီကိုပြန်ကယ်နေရမှာလေဆိုလို့ပေါ့စိတ်ပူတယ်ပေါ့เนาะအဲ့လိုဖြစ်မှာဆိုလို့ဒီကျွန်တော်ကတော့ဖြစ်နိုင်ရင်ပေါ့เนาะကိုတကယ်သွားလို့ရတဲ့နေရာကိုလည်းအဆင်ပြေတယ်ဆိုရင်သူများလည်းကိုတော့ဝင်လို့မဖြစ်ဘူးဆိုရင်တော့ကိုတိုင်သွားနိုင်ကြဖို့တော့တိုက်မဲ့ထားပါတယ်အခုလိုနေရာပေါ့เนาะတကယ်တော့ကိုတိုင်လူချင်ပါတယ်ကိုတိုင်သွားလူချင်ပါတယ်ဒါပေမဲ့ကျွန်တော်ကိုတိုင်သွားတာထက်ပို့ပြီးတော့ထိရောက်မယ်ဆိုရင်အဲ့လိုနေရာကိုယ်ရေကြောင်းတော့တဲ့ခီးနှောင့်နေမာတယ်ပေါ့နော်အဲ့လိုမျိုးတွေလည်းဟိုစိတ်ကူတယ်မြို့သမီးတွေကဘာကြီးရများလဲလေဘယ်အရာပဲဖြစ်ဖြစ်ပါကဲဆယ်ရေးလဲကဲဆယ်ရေးအလျောက်လိုအပ်တာတွေအများကြီးရှိခဲ့တယ်ပေါ့နော်ဒီပြန်လဲထူထောင်ရေးဆိုတဲ့စကားလုံးကတော့ပို့ပြီးတော့ဟိုနက်နဲတယ်ပို့ပြီးတော့လဲကျေပြန့်တယ်ပို့ပြီးတော့လဲအချိန်ပေးရတယ်လို့ကိုမမြင်ပါနဲ့ဘာလို့လဲဆိုတော့ကဲဆယ်ရေးပြီးတော့တဲ့အချိန်မှာဒီနောက်ရှိတောက်လျှောက်ကသူတို့ကြုံခဲ့ရတဲ့အဖြစ်အပျက်တွေကလည်းလွတ်မြောက်ဖို့သူတို့ရဲ့တာမန်သူတို့အရင်ရှင်ရင်ဆိုအခြေအနေတခုကိုပြန်ရောက်ဖို့ဆိုတာအချိန်တွေအများကြီးပေးပြီးတော့မှအဲသူတို့ကိုယ်တိုင်လည်းပြန်ပြီးစူးစမ်းရမှာတချို့ဆိုလို့ရှိရင်အိမ်တွေအကုန်ပါသွားတယ်အဝတ်တွေကိုတခုနဲ့ကျန်ခဲ့တာတွေဖြစ်တဲ့အခါကျတော့အဲဘယ်သူတွေဘယ်လောက်ကူညီတယ်ပဲပြောသူတို့ရဲ့အရင်ရှင်ရင်ဆိုအနေထားလေးတခုပြန်ဖို့သူတို့ကိုယ်တိုင်လည်းအများကြီးစူးစမ်းပြီးတော့ဟိုပြင်ဆင်ရမှာပေါ့နော်ဒါတော့ဘယ်လိုပြောမလဲကိုယ်စိတ်နဲ့ကိုယ်ပဲပေါ့နော်ရင်းတို့လည်းအဲအကြတော့ဘာမှဝင်မပြောတတ်ပါဘူးဆိုတော့ကတော့ဘယ်လိုပြောမလဲနော်ဒီຢာကြီးကလည်းโอ้มันผิดติ๋นอยู่สรแล้วอารมณ์เลยตีจ๋ามาว่ะだแม้ลูกเลยสรก็โกอัตตาโกชื่อนั้นเต็นจ๋าอ๋อเหมียวอ่ะวะเนาะโกเยโลเองโกเยโหโหบลูบอกไม่เลยอัตตาบ่อัตตาอย่างลาพี่มาพระสรนอกก็ลาบ่โกปี้มาเว้ยตัวเหมียวก็ผิดจินจ๋าเลยสรถ้าลูกตลอดๆแม้ๆมาชื่อเยใส่ป่ะถ้าโกไม่ปี้เว้ยเนี่ยตัวเหมียวก็ผิดจินเนี่ยตัวนี้ก็รอถ้าตะเกยโหพระหิตะตมาสิสิดิบ่สรลูกตลอดๆแม้ๆมาก็อัตตาก็โกบี้အရင်လာမယ်လို့ထင်ပါတယ်။ဟိုဂီရိုဆိုရင်အခုဒီပွဲလေးကိုစပြီးတော့အဲစီစဉ်ကြမယ်ဆိုပြီးတွေ့ရတဲ့အချိန်မှာကိုယ့်ရဲ့အနီးနားပေါ့နော်ဘယ်သူတွေပါဝင်ပြီးတော့အကူအညီပေးနိုင်မလဲဆိုတာကိုလိုက်ပြီးတော့အကူအညီတောင်းကြည့်ရပါတော့နော်။အကူအညီတောင်းကြတဲ့အချိန်မှာအကုန်လုံးကလည်းโอเคလာခဲ့မယ်၊ကူပေးမယ်ဆိုပြီးတော့အများကြီးပြကြရတော့တို့လည်းတကယ်ကိုကျေးဇူးတင်ရပါတယ်။ဘယ်လိုဖြစ်ဖြစ်ဒီနေ့လေးကိုအချိန်ပေးပေးကြတဲ့အတွက်ပေါ့နော်တို့လည်းတကယ်ကိုစိတ်ရင်းနဲ့ကူညီပေးကြတဲ့အတွက်လည်းဒီကနေ့ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်။စီစဉ်လူကြီးကလည်းဘယ်လိုပြောမလဲကိုကိုတိုင်းလည်းသူများလူတွေဆိုလို့ရှိရင်ကိုအားရနဲ့ဂျုံနာနဲ့လက်မနေပဲသွားတယ်ပေါ့နော်ကိုအတန်ပဲကြည့်လိုက်တော့ဟိုနေပူရဲတွေဆိုလိုက်ရဲအုံငန်းတွေဝင်လိုက်နေဆိုတော့ဒါလည်းဟုတ်တယ်မထွက်တော့ဘူးကို့ဘွဲနေမှာလည်းမဆိုတော့မဆိုနိုင်တော့ဘူးပေါ့နော်ဆိုတော့အဓိကအပြင်တော့ကို့ဘွဲမှာလည်းအဲ့လိုမျိုးလေးမြစ်တာလေးလာပြကြတယ်အခုဆိုလို့ရှိရင်ဒါဘုံမျိုးတွေရာထားထားတဲ့အဆိုတော်တွေအပြင်ကိုနောက်ထပ်အများကြီးပဲပေါ့နော်လာခြင်းနဲ့လာခူးကြမယ်ဆိုတဲ့အဆိုတော်တွေလည်းအများကြီးရှိတယ်အဲ့တော့ဟိုလာခဲ့ကြတာပေါ့နော်အကုန်လုံးတော့ဘုံမျိုးဝဲခမ်းမလုပ်ပါနဲ့လို့ဒီရောက်ရင်တော့ပေါ့နော်တကယ်လို့လိုအပ်ချက်လေးပွဲလေးကလည်းသိပြီးတော့လိုအပ်ချက်လေးရှိရင်တော့နားလည်ပေးပါဆိုပြီးကြိုတောင်းပန်ပြီးတော့ဖိတ်ထားရဲပေါ့နော်အဲဆိုတော့ကျေးဇူးအများကြီးတင်ပါတယ်ဒီနေ့ကျွန်တော်တို့ဦးတယောက်တည်းဆိုရင်စံတစိတာလောက်ပဲလူတိုင်းလဲဟာကခုတာစံစဲအိတ်လည်းဖြစ်နိုင်တယ်နော်စံစဲအိတ်ကနေတရာလည်းဖြစ်သွားနိုင်ပါတယ်အဲ့ဒီတော့ငွေစင်တော့တော့ရင်ခုန်သွားနဲ့ဒီပွဲလေးကိုညှော်နေနေပါတယ်လို့အများကြီးလည်းလူငွေတွေအဓိကတော့အကုန်လုံးခြုံပြောရမယ်ဆိုတော့လူငွေအများကြီးရကြပါတယ်အဲ့တော့ငွေစင်တို့ရှိတဲ့နေရာကိုလာပြီးတော့လူပေးပါအောင်လို့ပြောချင်ပါတယ်အားလုံးကလည်းဒီမှာတို့မြစ်တာနဲ့လာပြီးတော့ကြော်ပြပေးမှာပါဆိုတော့လည်းအများကြီးပဲပါပါတယ်ဆိုတော့ငွေစင်တို့အတန်လေးကိုနားဆင်ရင်းနဲ့လူငွေတွေအားလုံးပြီးကြပါအောင်ပေါ့ဒီကတော့ကိုပြီတို့ဒီနေ့ဒီပွဲလေးလုပ်တဲ့ရွယ်ချက်ကလည်းကိုချင်းစာတရားကြောင့်ပါပဲအဲသူတို့တွေဒီလိုမျိုးကြုံတွေ့ရတဲ့အချိန်မှာကိုမျိုးခံစားရတာကိုထပ်တူဖြစ်တယ်လို့ခံစားရသူ့နေရာမှာကိုသားဆိုရင်ဆိုတဲ့စိတ်လေးနဲ့ဒါကိုချင်းစာပြီးမှဒီနေ့ပွဲလေးမှာငါနိုင်ပေါင်းအားနဲ့ကူမယ်ဆိုပြီးတော့လှုပ်ဖြစ်တာပေါ့အဲဒါကြောင့်ကိုမျိုးတွေတက်နိုင်တယ်လို့တက်နိုင်တဲ့ဘက်ကနေအကောင်းဆုံးစူးစမ်းနေကြပါတယ်ကိုမျိုးတွေမဟုတ်ပါဘူးရှိသမျှဒီမြန်မာပြည်သူပြည်သားအားလုံးကလည်းသူနီးသူဟန်နဲ့သူတက်နိုင်တဲ့ဘက်ကနေကိုကြီးထောက်ပံ့မှုစူးစမ်းနေကြပါတယ်အဲဒါကြောင့်ဟိုစိတ်ကြမကြသွားပါနဲ့ဘယ်အရာပဲဖြစ်ကြံ့ကြံ့ခံရင်ဆိုင်ပြီးတော့အရှိတူရရဆက်လျှောက်ပါလို့ပြောကြပါတယ်ကလေးပြပြပေါ်တော့ဂီရိုတက်နိုင်တဲ့နေရာလေးကနေတက်နိုင်တဲ့လှုပ်အားလေးနဲ့အဲသူတို့အတွက်အဲ့လိုမျိုးအထောက်ကူလေးတစ်ခုဖြစ်သွားရဲဆိုရင်ပဲကျင်းတတ်တယ်ဆိုရဲစိတ်လေးနဲ့ဂီရိုပီတိဖြစ်ရပါတယ်အဲ့တော့ဟိုပျက်စီးဆုံးရှုံးသွားတဲ့အရာတွေအတွက်ဟိုဘယ်လိုပြောမလဲရှင်ထဲမှာခံစားနေရတဲ့ဟာတွေလည်းရှိမှာပေါ့နော်အဲ့ဒါတွေကိုဟိုအမြန်ဆုံးပြေပြောင်းနိုင်ပြီးတော့အမြန်ဆုံးပြန်လဲထူထောင်နိုင်ပါစေအဲကောင်းမွန်တဲ့ဘဝတွေအမြန်ဆုံးပြန်လဲရရှိပါစေလို့ဆုတောင်းပေးပါတယ်ဟုတ်အားလုံးပဲစိတ်ဓာတ်မကျပါနဲ့လူစင်းတို့တွေအားလုံးကတက်နိုင်တဲ့ဘက်ကနေအားလုံးလည်း1 1 2 3 4